အခုကျွန်တော်ဆက်ပြီးတော့ပြောပြမှာကလက်ရှိဒီ VFD တွေနဲ့ပတ်သက်ပြီးတော့ပါရာမီတာ setting တွေကိုကျွန်တော်ထည့်တော့မယ်ထည့်တော့မယ်ဆိုတဲ့အချိန်မှာဒီလက်ရှိဒီ VFD မှာရှိနေတဲ့ခလုတ်တွေဟုတ်ပြီနော်လက်ရှိဒီ display မှာပြတဲ့သင်္ကေတတွေနဲ့ပတ်သက်ပြီးတော့ဒါသိထားမှာကျွန်တော်တို့ဒီလက်ရှိ setting parameter တွေကိုထည့်တဲ့အချိန်မှာပို့ပြီးတော့အဆင်ပြေမှာအဲ့တော့ဒီ VFD နဲ့ပတ်သက်ပြီးတော့ဒီမှာသုံးတဲ့အသုံးအနှုန်းတွေဟာတော်တော်များများ VFD အကုန်လုံးနီးပါးမှာအတူတူပါပဲအဲ့တော့ဒီအကြောင်းအရာကိုကိုကနားလည်ထားရင်ကျန်တဲ့ VFD တွေမှာလည်းဒီလိုမျိုးအသုံးအနှုန်းစကားလုံးလေးတွေတွေ့ရင်ဒီဥစ္စာကိုပဲပြောတယ်ဆိုတာကိုနားလည်လို့ရတယ်။သူရဲ့သက်ဆိုင်ရာ data ရှိကိုအထွေထူးတွားပြီးတော့ဖတ်နေစရာမလိုဘူး။ဟုတ်ပြီနော်။တချို့ပိုင်းလေးတွေကတော့အသေးချာတွားဖတ်မှရမယ့်ပိုင်းလေးတွေတော့ရှိမှာပါ။အဲ့တော့အခုလက်ရှိနေတာမှာကျွန်တော်တစ်ချက်ကြည့်အောင်။အခုလက်ရှိအပိုင်းမှာဒီ setting parameter ထည့်သွင်းတဲ့အပိုင်းတွေနဲ့ပတ်သက်ပြီးမပြောခင်မှာဒီလက်ရှိဟာလာဒီ VFD မှာပါတာဒီ LCD ပေါ့နော်။SCD ဆိုတာကတော့လက်ရှိဒီမှာဟိုကျွန်တော် VFD ဟာအလုံးလုံးနေတဲ့အခြေအနေဟလာ VFD ကဖော်ပြနေတဲ့အခြေအနေတန်ဖိုးတွေဟာဘာတန်ဖိုးတွေလဲဆိုတာကိုဒီမှာဖော်ပြတယ်ပြတဲ့တန်ဖိုးတွေမှာသူကသက်ဆိုင်ရာသင်္ကေတလေးတွေနဲ့တွဲပြီးတော့ဖော်ပြတယ်အဲ့တော့ဒီထဲမှာပါတဲ့အကြောင်းအရာလေးတွေကိုအရင်ဆုံးစပြီးတော့မိတ်ဆက်မယ်နောက်တစ်ပိုင်းကျရင်တော့ဒီအပိုင်းနဲ့ဒီကျန်တဲ့အပိုင်းလေးတွေကိုဆက်ပြီးတော့ပြောပြပါမယ်အဲ့တော့လက်ရှိနေတာမှာအခုဒီ LCD ထဲမှာပါတာဆိုရင်ဒီမှာကျွန်တော်ဟလာဟို digital တန်ဖိုးလေးတွေရှိတယ်ဟုတ်ပြီနော်ဒီနေရာမှာတော့ဘာတွေပြမှာလဲဆိုတော့ဒီလက်ရှိ revolution per minute ဆိုရင်လည်းသူ့ရဲ့လက်ပတ်နေတဲ့အပတ်ရေဒါမျိုးလေးတွေပေါ့လေဒါတွေကိုပြမှာပေါ့အဲ့တော့ဒီမှာဆိုရင်ဒီတန်ဖိုးတွေကိုဖော်တာကဘာတန်ဖိုးလဲဆိုတာကိုသက်ဆိုင်ရာဒီမှာသင်္ကေတလေးတွေနဲ့သူကတွဲပြီးတော့ပြောလေးရှိတယ်ဟုတ်ပြီနော်အဲ့ဒါကလည်းကျွန်တော်ပြောင်းပြီးတော့ပြောင်းလဲပြီးတော့ကြည့်လို့ရတယ်နော်အဲ့တော့အခုဒီမှာဆိုရင်တစ်ချက်ကြည့်အောင် FRW လို့ခေါ်တဲ့ဥစ္စာပေါ့နော် FRW REV ALM LOCK is the p n a v r p n percentage ဆိုပြီးတော့ကျွန်တော်တို့ရှိတယ်အဲ့တော့ FRW ဆိုတာကဘာလဲဆိုတော့ forward ဟုတ်ပြီနော် forward ဆိုတာ motor ကျွန်တော်တက်ပြီးတော့ဒီ VFD ကိုအလုံးလုံးခိုင်းတာလေဆိုရင်ဒီ VFD ဟာအလုံးလုံးနေလိမ့်မယ်အလုံးလုံးတဲ့အချိန်မှာဒီ forward ဆိုတဲ့နေရာလေးမှာကျွန်တော်ဒါမျိုးလေး FRW ဆိုပြီးတော့ပေါ်နေတယ်မြင်နေရတယ်မီးလေးလင်းနေတယ်ဆိုရင်ဒီကောင်ကဘာပြောနေလာလဲဆိုတော့ motor ဒီ forward လဲနေတယ်လို့ပြောတာ forward ဆိုတာ motor ဒီဟိုအရှိလဲပေါ့နော်အရှိကိုလဲနေတယ်ဟုတ်ပြီနော် clockwise လဲနေတယ်ဟုတ်ပြီနော် clockwise လဲနေတယ် clockwise ဆိုတာနိုင်လက်တံပုံစံမျိုးတွားနေတယ်လို့ပြောတာဟုတ်ပြီနော်ပြီးရင်တကယ်လို့ VFD ကအလုံးလုံးနေတဲ့ချိန်မှာ IEV ဆိုတဲ့နေရာမှာမီးသီးလေးလင်းနေတာပဲဖြစ်စေဒီ IEV ဆိုတဲ့စကလုံးလေးပေါ်နေတာပဲဖြစ်စေဟိုတင်ကြတာလေးနဲ့ပြနေပြီဆိုရင်တော့ဒါဒီ motor ဒီ reverse ပေါ့နော်ဖြောင်းမြန်လဲနေတယ်ဟုတ်ပြီနော်ဖြောင်းမြန်လဲနေတယ်ဒါကိုပြောချင်တာပြီးရင် ALM ဆိုတာ alarm ဟုတ်ပြီနော်ဒီနေရာမှာမီးသီးလေးလင်းနေပြီဆိုရင်ဒီ display ဒီမှာလဲပေါ်နေတဲ့တန်ဖိုးတွေဟာဒါဒီ alarm သင်္ကေတ alarm ဆိုတာဒီ VFD ဟာ motor ဒီ normal မဟုတ်တော့ဘူးဒါမှမဟုတ်လဲကျွန်တော်တို့လုပ်နေတဲ့အလုပ်က normal မဟုတ်ဘူးဟုတ်လားပုံမှန်အခြေအနေတခုမဟုတ်ဘူးလွဲမားနေပြီတခုခုတော့မားနေပြီတေးချနေပြီဟုတ်လားအဲ့ဒါကို VFD ဟာကျွန်တော်တို့ပြောနေတယ်အဲ့ဒီဥစ္စာကိုအဖြေရှာအောင်စစ်အောင်ဟုတ်ပြီနော်ပုံမှန်မဟုတ်ဘူးလက်ရှိလုပ်နေတဲ့ဥစ္စာကပုံမှန်မဟုတ်ဘူးဒီတိုင်းသာဆက်သွားရင်အခြေအနေမကောင်းဘူးလောင်သွားနိုင်တယ်ဆိုပြီးတော့တခုခုပြက်စီးသွားနိုင်တယ်ဆိုပြီးတော့ तू ပြောနေတာအဲ့ဒါကို ALM ဆိုပြီးတော့ तू ကမီးသီးလေးသူ့နားမှာလင်းပြီးတော့ပဲဖြစ်စေဒီစကလုံးလေးကိုဖော်ပြပြီးတော့ပဲဖြစ်စေပျောက်ပြောနေမှာဟုတ်ပြီနော်မှတ်တာနော်ဒါတွေက VFD တိုင်းမှာအတူတူပဲ log log ဆိုတာကဘာလဲဆိုတော့ဒီနေရာမှာမီးသီးလေးကလင်းနေခဲ့မယ်ဆိုရင်သူကတင်ကြတာလေးတခုခုဒါပြနေခဲ့မယ်ဆိုရင် password lock ပေါ့နော် password lock ဆိုတာကဒီ VFD ဒီကျွန်တော်ဒီ parameter ထည့်သွင်းခဲ့တဲ့သူဟာဟုတ်ပြီနော်ဒီ setting တွေကိုသတ်မှတ်ခဲ့တဲ့သူဟာ password တွေထည့်ခဲ့တယ်ဟုတ်ပြီနော် password တွေထည့်ထားတယ်ဟုတ်ပြီနော်အလွယ်တကူဝင်လုံးလို့မရဘူးဝင်လုံးလို့မရအောင်လေဒီကောင်သတ်မှတ်ထားတယ်ဟုတ်ပြီနော်ဆိုတာကိုပြောနေတာဟုတ်ပြီနော်နောက်တစ်ခုကတော့ hash ပေါ့နော် exact က hash frequency တန်ဖိုးဒီ exact မှာကျွန်တော်တို့ဟုတ်လားတန်ဖိုးလေးကိုကျွန်တော်ရွေးဒါကတော့ရွေးချယ်တဲ့အပိုင်းဖြစ်သွားပြီ။ဟုတ်ပြီနော်ရွေးချယ်တဲ့အပိုင်းဖြစ်သွားပြီ။ဒီ display မှာ position တဲ့တန်ဖိုးတွေ hertz တန်ဖိုးကို position တာလား ampere တန်ဖိုးကို position တာလား voltage တန်ဖိုးလား rpm လား position တဲ့တန်ဖိုးတွေကိုကျွန်တော်ပြောင်းလဲပြီးတော့ကြည့်လို့ရတယ်။ဟုတ်ပြီနော် hertz ကိုရွေးထားမယ်ဆိုရင် motor အလုပ်လုပ်တဲ့အချိန်မှာ frequency ဘယ်လောက်နဲ့လုပ်နေတာလဲဆိုတာကိုဖော်ပြမယ်။ ampere ကိုကျွန်တော်ရွေးမယ်ဆိုရင် motor လဲနေတာဘယ်လောက် ampere လဲ voltage ဆိုရင်ရောဘယ်လောက် voltage လဲ revolution ဆိုရင်ရော motor ဘယ်လောက် RPM နဲ့လဲနေတာလေဒါတွေကိုကျွန်တော်တို့ဖော်ပြမှာဟုတ်ပြီနော်လဲမြတဲ့နေနော်ဒါဒီလက်ရှိ VFD တော်တော်များများမှာသုံးတဲ့စကလုံးတွေပါเนาะအတူတူပါပဲအကုန်လုံး
No, alors di RBN ni has di MBR ni voltage ni piang lay le cing ma. Belu o teu bau tau biro, belu lay ni biro piang lay ma le surau. Di awam aji de, belu lay ni pada biro, jono set biro, nau dengan saja ini set biro, piang piang awam eh. Alors aku di dasi dengan saja di Vfd ni pada biro, setiap parameter itu matenge ma. Dasi di tu ye display ma, pop piang le, acau yang indikator ni ya, baru inyona le surau, dah sa biro, macam biro, paling pih barai. Dah udah cah, nale kebu, alu niwa ya kebu, lubarai, alu cepuro, mama cemau, alu cepule, mpyo cemau, tapi me alu ya puro, lubarai. No, aduh, jono di tengah zau, di mana? Sungta pame, Yesus di mana?